Say it, what? TMZ, yes or no? Are you going, yes or no? Well, I'd rather not say, but you'll be surprised. ပြီးခဲ့တဲ့ဇန်နဝါရီလကစလို့သမ္မတတော်ဝင်စတင်ထမ်းဆောင်ခဲ့တဲ့ဒေါ်နယ်ထရန့်ဟာမြောက်ကိုရီးယားရဲ့နျူကလ িয়ার စမ်းသပ်ဖောက်ခွဲမှုရန်စမှုတွေနဲ့အတူနိုင်ငံရေးအရှိန်တက်လာခဲ့သူပါမြောက်ကိုရီးယားခေါင်းဆောင်ကိုဒုံးကျည်လူသားလေးလို့လှောင်ပြောင်ခေါ်ဝေါ်ခဲ့သူမို့မကြာခင်စတင်တော့မဲ့သူ့ရဲ့အာရှခီးစဉ်မှာမြောက်ကိုရီးယားနယ်စပ်စစ်မှန်ဆုံးကိုတွားမတွားစိတ်ဝင်စားမှုအတော်ကလေးရလာနေပါတယ်စနစ်ရကြာမြင့်မဲ့သမ္မတဒေါ်နယ်ထရန့်ရဲ့အာရှခီးစဉ်ကိုနိုဝင်ဘာလစမ်းမှာစတင်မှာဖြစ်ပြီးအမေရိကန်မဟာမိတ်တောင်ကိုရီးယားနိုင်ငံစိုးမြူတော်ကိုတွားရင်တောင်နှင်းမြောက်နှစ်နိုင်ငံကြားကစစ်မဲ့ဆုံး DMZ ကိုတွားတဲ့နယ်လူအမေရိကန်အစိုးရအရာရှိဟောင်းတွေကအကြံပေးကြပါတယ်အခုလိုတင်းမာနေတဲ့အချိန်မှာဒေါ်နယ်ထရန့်ရဲ့နိုင်ငံရေးအကြံပေးတွေအနေနဲ့စစ်မဲ့ဆုံးမှာတင်းမာမှုတွေရှိတာသိနိုင်စေဖို့စဉ်းစားသိနာဖို့လေတင်းမာမှုတွေပိုတိုးလာမလားပိုလျော့သွားမလားဆိုတာစမ်းနိုင်တာပေါ့အင်ဖြူရကတော့သမ္မတထရန့်ဟာတောင်ကိုရီးယားသမ္မတမွန်ဂျင်အင်ရဲ့ဖိတ်ကြားချက်နဲ့ဆိုးကနေမိုင်၄၀လောက်ဝေးတဲ့ Humphrey Scan ကိုတွားရောက်ဖို့ရှိပြီးအခုလိုအခြေအနေမျိုးမှာနေဆက်ကိုတွားဖို့ခွင့်ပြုနိုင်မယ်မထင်ဘူးလို့ပြောပါတယ်။သတင်းတောက်တွေကိုပြောရမှာတော့အင်ဖြူရိုအနေနဲ့စစ်မဲ့ဆုံးကိုတွားမယ်မတွားဘူးဆိုတာပြောဖို့နည်းနည်းလေးတွန်းဆုံနေပုံရှိပါတယ်။ That's a great photo op. I mean as a former ဓာတ်ပုံခွင့်လန်းကောင်းကြီးတစ်ခုပေါ့လေ။အင်ဖြူရိုရာရှိဟောင်းတယောက်အနေနဲ့ပြောရမယ်ဆိုရင်ရန်တူရဲ့နေဆက်မှာလက်ကြီးဆုပ်ပြီးဓာတ်ပုံအရက်ခံရတာတော့ကောင်းတာရှိအောင်မလားဗျာ။ဒါပေမဲ့နိုင်ငံရေးတံပိုးတော့ရှိမှဖြစ်မှာပေါ့မဟာဗျူဟာတံပိုးကတော့အကန့်အသတ်ရှိပါတယ် but I think the strategic value is really quite limited American သမ္မတ Ronald Reagan ဟာစစ်မဲ့ဆုံးကိုတွားခဲ့တဲ့နောက်ဆုံးသမ္မတဖြစ်ပြီးတောင်နဲ့မြောက်ကိုရီးယားစစ်ပွဲတွေဖြစ်ပြီးနှစ်နိုင်ငံပိုင်းခြားခံလိုက်ရတဲ့64နှစ်ကြာတဲ့ဒီကနေ့အချိန်ထိတော့ဘယ် American သမ္မတမှအဲ့ဒီနှစ်နိုင်ငံနေကြားဒေသကိုမတွားခဲ့ပါဘူး